မင်္ဂလာမနက်ခင်းပါရှင်မီဇီမာ TV ရဲ့စက်တင်ဘာလ4ရက်မနက်7:00နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားတော့မယ်ကျမကတော့ဖူးဤနွယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့မြောက်ရီမြို့နယ်မှာအယုတ်ဆိုင်ကနေတဆင့်မီးလောင်မှုဖြစ်ပွားခဲ့ပြီးနေအိမ်အချို့လည်းမီးတဲ့ပါသွားခဲ့တဲ့သတင်းရန်ကုန်မှာလျှက်စစ်မီးအချိန်ကြာမြင့်စွာပြတ်တောက်မှုတွေရှိလာတဲ့သတင်းကဏီမြို့နယ်ဝါရန်ကျေးရွာကနေမီးရှို့ဖျက်ဆီးခံရသူအသက်85နှစ်အရွယ်ဒေါခင်လာနဲ့တွေ့ဆုံမေးမြန်းခဲ့တဲ့ဗီဒီယိုနဲ့အတူချင်းလွင့်မြင့်နောက်ဖက်ကန်တပိတ်ကပြည်သူဆိုရနဲ့ပြည်သူတန်အမတ်ကိုလက်ခံပြီးအာဏာရှင်ကိုငြင်းဆန်ဖို့တိုက်တွန်းဆန္ဒပြခဲ့တဲ့ရုပ်တံကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။ပထမအဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့မြောက်ရီမြို့နယ်မှာအယုတ်ဆိုင်ကနေတဆင့်မီးလောင်မှုဖြစ်ပွားခဲ့ပြီးနေအိမ်အချို့လည်းမီးတဲ့ပါသွားခဲ့တဲ့တင်မှာကင်းပြည်နယ်မြောက်ရီမြို့အမှတ်၄ရပ်ကွက်ဟေမန်ဦးဖုံးတော်ကြီးကျောင်းရှိမှာမနေ့ကစက်တင်ဘာလ3ရက်ည9နာရီအချိန်ကစပြီးမီးလောင်မှုဖြစ်ပွားခဲ့တာလို့သိရပါတယ်။အယုတ်ရောင်တဲ့ဆိုင်ကနေတဆင့်မီးလောင်ကျွမ်းခဲ့တာဖြစ်ပြီးမနေ့ကည7:00နာရီဝန်းကျင်အချိန်အထိအဲ့ဒီအယုတ်ဆိုင်ပါအဝင်နေလေးလုံးမီးလောင်ခဲ့တယ်လို့သိရပါတယ်။ဆိုင်မှာဖျောင်းနိုင်မီးထွန်းထရာကနေပြုတ်ကျပြီးဆလောင်တာပါ။ကလမအယုတ်ဆိုင်လို့ခေါ်ပါတယ်။အခုထိဒုထိကြိုက်တာမသိရသေးဘူး။အင်ကတော့လေးလုံးစက်တိုက်ပါကုန်ပြီးလမ်းစုံဆိုတော့လမ်းလေးပတ်လုံးကိုလက်နက်ကင် BGF ကစောင့်ပိတ်ထားပါတယ်လို့မြောက်ရီမြို့ဒေသခံတဦးကပြောပါတယ်။အဲ့ဒီမီးလောင်မှုသတင်းနဲ့ပတ်သက်ပြီးမြောက်ရီခရိုင်မိသက်ဌာနကိုမီဇီမာကဖုန်းနဲ့ဆက်သွယ်မေးမြန်းရမှာမီဇီမာမီဒီယာကဖြစ်ကြောင်းမိတ်ဆက်ပေးရတဲ့ပြန်လည်ဖြေဆိုခြင်းမရှိဘဲနဲ့ဖုံးချခဲ့တယ်လို့သိရပါတယ်။ဒီမီးလောင်မှုကြောင့်ပျက်စီးဆုံးရှုံးမှုစုစုပေါင်းကိုတော့လက်တလုံးမသိရှိရသေးပါဘူး။ပြီးခဲ့တဲ့ဩဂတ်လတတိယပတ်ကစပြီးစစ်ကောင်စီနဲ့ KNU KNL PDF တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးလက်စစ်တပ်အဖွဲ့တာဝန်ရင်အချို့ပျက်စီးခဲ့တာကြောင့်မြောက်ရီမြို့နယ်ကော့ကရိတ်မြို့နယ်တို့မှာလျှက်စင်မီပြတ်တောက်လျက်ရှိတယ်လို့သိရပါတယ်။ဆလပီရန်ကုန်မှာလျှက်စင်မီအချိန်ကြာမြင့်စွာပြတ်တောက်မှုတွေရှိလာတဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်။ရန်ကုန်မြို့မြို့နယ်အနှံမှာဩဂတ်လနောက်ဆုံးအပတ်ကစတင်ပြီးမနေ့ကစက်တင်ဘာလ3ရက်နေ့အထိလျှက်စင်မီအချိန်ကြာမြင့်စွာပြတ်တောက်မှုတွေရှိလာတာကိုတွေ့ရပါတယ်။လျှက်စင်မီပြတ်တောက်ခြင်းဟာအရင်ကမနက်9နာရီကနေနေ့လယ်7နာရီအထိတစ်ချိန်ညနေ9နာရီကနေနောက်တစ်နေ့မနက်8နာရီအထိတစ်ချိန်အလဲကျမီးပေးဝေခဲ့ပေမဲ့အခုခါမှာတော့ပြတ်တောက်ချိန်နဲ့ပြတ်တောက်တဲ့အချိန်အရေးပုံများလာခဲ့တာဖြစ်တယ်လို့သိရပါတယ်။အရင်တော့ကအချိန်နဲ့ပေးတာမှန်တယ်။ဘယ်ချိန်ပြတ်ရင်ဘယ်ချိန်ပြန်လာမယ်ဆိုတာပြောလို့ရပါတယ်။လာလဲလာတယ်။အခုကတော့နေရောညရောမီးလာချိန်တွေမမှန်ဘူး။ပြတ်ချင်တဲ့အချိန်ပြတ်တယ်၊လာချင်တဲ့အချိန်လာပါတယ်။ခံမှန်းလို့ကမရဘူး။အရင်အချိန်နဲ့ပေးတော့ကထမင်းပယ်ချိန်ချက်ထားရင်အဆင်ပြေတယ်ဆိုတာခံမှန်းလို့ရပါမယ်။အခုဟာကခံမှန်းလို့မရတဲ့အခြေအနေပဲလို့တောင်းကြပါမျိုးနဲ့အတွင်နေထိုင်သူတို့ကပြောပါတယ်။ဒါနဲ့ပတ်သက်ပြီးရန်ကုန်လျှက်စစ်တပ်အပေးကော်ပိုရေးရှင်းကစက်တင်ဘာလ3ရက်နေ့ထုတ်ပြန်ကြေညာချက်မှာအခုသတင်းပတ်အတွင်းရာသီဥတုအပူချိန်မြင့်တက်လာတဲ့အမျှရုံတိုင်းဒေသကြီးအတွင်းလျှက်စစ်တပ်အား3ဆွဲဝင်အားမြင့်တက်လျက်ရှိပြီးတအားစနစ်တည်ငြိမ်မှုရှိစေဖို့အတွက်ရုံတိုင်းဒေသကြီးအတွင်းလျှက်စစ်တပ်အား3ဆွဲဝင်အားများတဲ့အချိန်တွေမှာအရေးပေါ်ဝင်အား short ထိညှိခြင်းတွေဆောင်ရွက်နေရတာကြောင့်ရုံတိုင်းဒေသကြီးအတွင်းရှိမြို့နယ်နေရာအချို့မှာအချိန်ပိုင်းယာယီတအားပြတ်တောက်မှုတွေရှိနိုင်ပါကြောင်းနဲ့ဤဒီနေရာမှာလျှက်စစ်တပ်အားပြတ်တောက်မှုမရှိသေးဘို့အလေးထားဆောင်ရွက်သွားမှာဖြစ်တယ်လို့သိပေးထားပါတယ်။ဒါပြင်ရုံတိုင်းဒေသကြီးအတွင်းဓာတ်အားလွှတ်ပေးထားတဲ့ဓာတ်အားပေးဆက်တွေအနက်တာကေတာ UNG ဓာတ်အားပေးဆက်ထိန်းသိမ်းပြုပြင်လုပ်ငန်းတွေဆောင်ရွက်နေရာကြောင့်ဓာတ်အားထုတ်လွှတ်ပေးနိုင်မှု106မဂါဝက်လျော့နေနေတာအလုံတူယိုထိုင်းဓာတ်အားပေးဆက်ကဓာတ်အားပေးဆက်တလုံးထိန်းသိမ်းပြုပြင်လုပ်ငန်းဆောင်ရွက်နေမှုကြောင့်ဓာတ်အားထုတ်လွှတ်ပေးနိုင်မှု55မဂါဝက်ခန့်လျော့နေနေတာရွှေလီရဲလျှက်စစ်တပ်အားပေးဆက်ရုံကဓာတ်အားပေးဆက်တလုံးထိန်းသိမ်းပြုပြင်ခြင်းလုပ်ငန်းဆောင်ရွက်နေမှုကြောင့်ဓာတ်အားထုတ်လွှတ်ပေးနိုင်မှု100မဂါဝက်ခန့်လျော့နေနေတာအလုံးမြူနယ်က CCC ဓာတ်အားပေးဆက်ကစွန့်ပစ်အပူသုံးဓာတ်အားပေးဆက်တလုံးအရေးပေါ်ဆက်ရတန်သွားတဲ့အတွက်ဓာတ်အားထုတ်လွှတ်ပေးနိုင်မှု55မဂါဝက်ခန့်လျော့နေနေတာစားတဲ့အခြေအနေတွေကြောင့်ဓာတ်အားစနစ်အတွင်ဓာတ်အားထုတ်လွှတ်ပေးနိုင်မှုလျော့နေလျက်ရှိကြောင်းထပ်မံအသိပေးထားပါတယ်မိုးရောင်မကုန်သေးဘူးမီးလာချိန်မမှန်တော့ပါဘူးရာသီဥတုကလည်းပူလာတယ်ဆိုတော့ရှေ့ဆက်မလွယ်ဘူးမီးပြတ်တော့ internet line တွေလည်းကမောက်ကမဖြစ်တော့အလုပ်လုပ်ရတာလည်းအဆင်မပြေမှုတွေဖြစ်လာတယ်လို့ online ကနေတစင်စာတင်ပေးနေတဲ့ဆရာတဦးကဆိုပါတယ်။ကဏီမြို့နယ်ဝါရန်ကျေးရွာကနေမီးရှို့ဖျက်ဆီးခံရသူအသက်85နှစ်အရွယ်ဒေါခင်လာနဲ့မီဇီမာကတွေ့ဆုံ interview မေးမြန်းခဲ့ပါတယ်။စကိုင်းတိုင်းကဏီမြို့နယ်ဝါရန်ကျေးရွာမှာတောင်သူလယ်သမားအများစုနေထိုင်ကြတာပါ။မြို့ပြမှာအလုပ်လုပ်နေတဲ့သမီးကြီးဖြစ်သူရဲ့ထောက်ပံ့မှုနဲ့အသက်85နှစ်အရွယ်ဒေါခင်လာဟာအသက်၅နှစ်အရွယ်မြေမလေးနဲ့အတူအဲ့ဒီကြေးရွာမှာနေထိုင်နေတာပါစစ်ကောင်စီတပ်ကကဏီမြို့နယ်ဝါရန်ကြေးရွာရှိပြည်သူပိုင်နေအိမ်ဆက်တလုံးကို
August Lanusakoye, Manakuna Lama, Misho Pesi Kayama, Docking Larone Inle, Mire Padwake Bari. Sigonsi Tess, a down to Larry Tima, Pilwa Shanting Gayabone, Sigonsi Day, Misho Pesi Murija, Ne in social yare abo, do ye say Kanzaja, Chin Nirigo, a Kulu Piopia Tavare? Me ya Docking Lava, me the gas. ซิเซงานนี่สิบาบีมียูอ่ะมีพ่อตรงเอาเทนี่อ่ะดาบาลูกอยู่ไม่รู้เลยไม่สิบาอูไอ้มีมาอี้อี้เลยอ่ะดามันนี่ลูกๆดาลูกมีมออาลีเนี่ยนี่อ่ะดาบามียีที่ไอ้นี่เนี่ยเปียหลัวอ่ะที่ไอ้นี่อัญญาปยาลาดอกมียีอ่ะไปรู้เบยจี้อ่ะมันที่ยายโคเรียมสิลูกมียีอ่ะดาอดิ้นจอมบี้งูชายทาบามียีโดแม่บามาแล้วไม่สิอูเงรงอ่ะลูกทายเลยได้ยินเรื่องของที่ไอ้นี่นี่อ่ะดาบาลูกไม่รู้เลยไม่สิดาตมีเดียเลย เดี๋ยวดูว่าดีสีดอกบุลูกยังไม่ดูมีสีดอกดูแกเสียบ้านเราเนี่ยนี่อะไรอ่ะอย่างเงี้ยเราเบี้ยอะไรอ่ะดงดงเย็นลงลงเย็นอะไรน้องส่งเย็นจ้าละมาเอ็งยังอะไรเอ็งก็มีชุดทันเนี่ยอะไรมีดูว่าสีดอกก็ดูว่าดูกูยี่ดูดีกูแกกากูเบี้ยมาเอ็งยี่ดูว่าดูดูว่ากามากากูได้เป็นลูกเสี่ยวเบี้ยยานี่ละลูกเล็กตันนี่ละมีดูว่าดูดูมีมงเนี่ยเจ้าเด็กเบี้ยมาเลยมีดูมงเนี่ยมงเนี่ย เจ้าเลยเจ้าเดือดรู้ว่าคุยโลกโลกนี้ละดูเจเจมือมือดูยี่ดูดีเป็นรู้นี่นี่ตัวอายาพันตันนี้ละมีดูว่าเราก็จะเอาโน่นนั่นนั่นดูดูดังเลยมีใจมีดูว่าเบี้ยล้านนี้ละดูดูเลยเมียมาเลยเจ้านี่วะเลยเบี้ยมาเลยเจ้านี่วะเลยมีดูอกูเมียเลยโมโมโยโย่อันเดียวอยู่ยี่เนี่ยเบี้ยล้านนี้ละ มีดูอะไรเบลูนี่ยามันออกมาดีดอกเราจะเข้ายามลาบีก็ยามมันออกมาเจ้าเนี่ยอะไรลูกกันซาอะไรไม่รู้เราไม่รู้อะไรสิ่งนั้นอะไรจะลาบีเนี่ยนี่เบลูนี่เรื่องว่ากันยาอะไรสี่ดีกาดินเดซาอะไรสันยาสี่เดซีเดไปดาวน์เนี่ยดาวน์จะดาวน์จะดาวน์เนี่ยท้องสันเดไอ้กูงาดาวน์ชาวดาวน์คนเนี่ยดาวน์บีบจะซาเนี่ยอะไรบ้างแต่ดาวน์มายามไม่ดูอะไรไม่ใช่ว่าเด็กๆคุยยามอะไรบ้างด้อ ซาดิอาเลมซีวูซิอาเลมซีวาวด์ยี่ซิอาเลมซีโดวาวด์น่ารู้เป็นยี่มาดองดีโดวาวด์สกายนั้นก็เสียนะเช่นเช่นจีปิดสนับยากเลยยุติงกุเลตินเซปิวชิบาร์เอซับอันยูจีเอ็นอาวาอันเวสต้ารีจัดดิจิตาปิดสุยานะปิดตั้งมาโกเลคัมมาอันนั้นชิงโอนิสันมาสุเรปานาโกกันเซวีชินุมีนับพักกันตัวเบก้ามันนี่ก็สับเต็มมาละตรงยี่มาลูดตัวเบกทัชชีเกวาร์เอ อากุสับเต็มมาละเรามากบากุลาตมากะพ่อจีเอ็นเนสเซอทรีนีลากันสักเต็มจิมบารอมาพิบารีปิดุสุยาอันยูจีอัตวะกุลาตันมาจีอุจอมโมทอนอัตวะเดียวิมุอี้ไต้เป้คริสเตียนกัมเบงโกปิดุอาลุงกะวันวินจูบันเซนเวจาวุเชิงใจเอาลาบาบีที่ตัวมีวิงอ้อนไลน์มาบ้าลูรุไต้เป้ลูรุลูชามูริมีอาจีเซนเวจาวุลูอามาพิบารีลูตะเบกอมตีวินต์อุกาพิบารี Yeah, hey, yeah, hey. Nam yet song, yeah, yeah, hey. Yeah, hey, yeah, hey. Oh,
တိုင်းမလဲစောင့်ကြည့်တိုင်းနဲ့နိုင်အောင်လုပ်မယ်ဖက်ချီတိုင်းမလဲစောင့်ကြည့်တိုင်းနဲ့နိုင်အောင်လုပ်မယ်ဒီမိုကရေစီရရှိရေးဒေါ်ရေးဒေါ်ရေးဒီမိုကရေစီရရှိရေးဒေါ်ရေးဒေါ်ရေးစေအနာရှစ်တဆောင်ရေးဒေါ်ရေးဒေါ်ရေးစေအနာရှစ်တဆောင်ရေးဒေါ်ရေးဒေါ်ရေးလောဝောက်ချုပ်ခွင့်မရစေရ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 တောင်းလာမလားစစ်ချုပ်ခံမလားလာမလားစစ်ချုပ်ခံမလားတော်လာမလားတော်လာမလားဟောစစ်စစ်တအမြင်ပြဟောစစ်စစ်တအမြင်ပြမရင်စစ်တအမြင်ပြမရင်စစ်တအမြင်ပြစစ်ခွိုက်တွင်းနေစစ်တွင်းစစ်ခွိုက်တွင်းနေစစ်တွင်းစစ်ဆက်ကတွဲကျွေးဟောင်းစစ်တွင်းမှာပြီးတာစစ်ဆက်ရှိကတွဲကျွေးဟောင်းစစ်တွင်းမှာပြီးတာနိုင်ကန်ရှောင်းပိုက်လေဦးတော်လည်းနိုင်ကန်ရှောင်းပိုက်လေဦးတော်လည်းလေဦးတော်လည်းမြန်မာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။